တရုတ်ဘက်မှချိတ်ဖိတ်ခံထားရတဲ့မြန်မာကုန်တယ်ရီရဲ့နှမ်းနဲ့ပဲမျိုးစုံတန်ချိန်သက်တောင်းကျော်ကိုဇွန်လဒုတိယပတ်အတွင်းလီလံပြစ်မယ်လို့မူဆယ်နေဆက်ကနေရရှိတဲ့သတင်းတွေအရသိရပါတယ်အစရောကဇွန်6ရက်နေ့မှာလေးလံပြစ်မယ်လို့ထားတာဒါပေမဲ့6ရက်နေ့ကမလုပ်ဖြစ်ဘူး14ရက်နေ့လေးလံပြစ်မယ်ဆိုပြီးသတင်းကြားပါတယ်လို့မူဆယ်နယ်ဆက်ကကုန်တယ်တူကပြောပါတယ်မြန်မာတရုတ်နယ်ဆက်ဝမ်တိန်ခိုးရောင်မှာရှိတဲ့နှမ်းနဲ့ပဲမျိုးစုံကိုတရုတ်အစိုးရကချိတ်ပိတ်ထားတဲ့အတွက်မြန်မာကုန်တယ်တွေကမန္တလေးပွဲစားကုန်တယ်စက်ပိုင်များကထိန်တော်အတင်းမန္တလေးကုန်စည်တိုင်းမှာမေ30ရက်ကရှင်းလင်းပွဲကျင်းပခဲ့တယ်လို့သိရပါတယ်ပြီးခဲ့တဲ့ဧပြီလကတရုတ်ဘက်ကအကျိုးဆောင်ကုမ္ပဏီတွေကအစိုးရကဥပဒေနဲ့မညီဘူးဆိုပြီးမြန်မာကုန်တယ်တွေရဲ့ကုန်ပစ္စည်းတွေကိုသိမ်းဆီးတာပါမန္တလေးပဲကုန်တယ်တွေရဲ့ပဲနှမ်းတွေချိတ်ပိတ်ခံထားရတယ်အကျိုးဆောင်ပေးတဲ့ကုမ္ပဏီတွေကသူတို့ရဲ့ကုန်တွေမဟုတ်ဘူးဆိုပြီးကိုလွတ်ယုံသွားလို့ပဲတွေကမြန်မာပြည်ကနေတရားဝင်အခွန်ဆောင်ပြီးတရုတ်ဘက်ကကိုရောင်မှာသွားချထားတဲ့ကုန်တွေပါချိတ်ပိတ်ထားတဲ့ကုန်တွေကတရုတ်ကုန်တယ်တွေရဲ့ကုန်မဟုတ်ပါဘူးမြန်မာကုန်တယ်တွေရဲ့ကုန်ပါလို့မန္တလေးပွဲစားကုန်တယ်စက်ပိုင်များကထိန်တော်အတင်းမန္တလေးကုန်စည်တိုင်းပြန်ကြားရေးတာဝန်ခံကဆိုပါတယ်မန္တလေးတိုင်းဒေသကြီးကုန်တယ်များနှင့်ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးဝင်းထေကလည်းအခုဘဲရီနှမ်းတွေဝမ်တိန်မှာရှိတဲ့ဂိုဒေါင်တွေကပစ္စည်းတွေကမြန်မာကုန်တယ်တွေပိုင်တာပါမန္တလေးကုန်စည်တိုင်းကကုန်တယ်တွေပိုင်တဲ့ပဲနှမ်းတွေပေါ့တန်ချိန်သက်တောင်းကျော်ရှိတယ်အဲ့တော့ကိုတရုတ်အစိုးရဘက်ကမှန်ခိုးဝင်ရောက်တယ်ဆိုပြီးတားဆီးပိတ်ပင်ပြီးအကုန်လုံးကိုလေးလံပြန်ပစ်မယ်လို့နေလို့အခုလိုရှင်းလင်းပွဲလုပ်တာပါမြန်မာဘက်ကလိုင်စင်တင်ပို့ခွင့်အကုန်တရားဝင်သွားထားတဲ့ကုန်တွေပါတရုတ်ဘက်ကလည်းတရားဝင်စစ်ဆေးပြီးမှခိုးရောင်ထဲရောက်တဲ့ကုန်ပစ္စည်းတွေပါကုန်တွေကအခုချက်ချင်းရောင်းနေတဲ့ကုန်တွေမဟုတ်ဘူး2022ခုနှစ်စက်နှစ်လပိုင်းကိုဗစ်ကာလတုန်းကရောင်းနေတဲ့ပစ္စည်းတွေပါတရုတ်ဘက်ကအခုမှထားပြီးတရားမဝင်ကုန်တွေပါဆိုပြီးပိတ်သိမ်းပြီးလေးလံပြစ်မယ်လို့နေလို့နိုင်ငံတော်ကဒါကိုကိုငြိမ်ဆောင်ရွက်ပေးဖို့ရှင်းလင်းပြတဲ့သဘောပါလို့ပြောပါရစေ